ယူကရိန်းမှာကျူးကျော်စစ်ဆင်နွှဲနေတဲ့ပူတင်ဟာအထူးစစ်ဆင်ရေးပြီးရင်ယူကရိန်းနဲ့ဆက်ဆံရေးပြန်လည်ထူထောင်မယ်လို့ပြောလာပါတယ်။အဲ့ဒီလိုပြောကြောင်းယူကရိန်းဘက်ကဘာဆက်လုပ်ရမှန်းမသိတော့ဖြစ်နေပါတယ်။ရုရှားဟာအထူးစစ်ဆင်ရေးပြီးဆုံးတော့လည်းယူကရိန်းနဲ့ဆက်ဆံရေးပြန်လည်ထူထောင်မှုမျှော်လင့်တယ်လို့စိန့်ပီတာစဘတ်စီးပွားရေးဖိုရမ်မှာပူတင်ကပြောလိုက်ပါတယ်။ကာဇက်စတန်သမ္မတကာဆင်ရိုမတ်ဒိုဂါရန်နဲ့အမေးဖြေကဏ္ဍမှာအနည်းနဲ့အမြန်ဆိုသလိုအခြေအနေတွေကပုံမှန်ပြန်ဖြစ်လာမှာပါ။စိုးရင်စရာမရှိပါဘူးလို့ပူတင်ကပြောပါတယ်။အင်းနီးနာချင်းတွေအားလုံးကြီးပွားချမ်းသာဖို့စိတ်ဝင်စားကြောင်းနဲ့လက်ရှိဖြစ်နေကြမှာအားလုံးနဲ့ကျွန်တော်တို့ရဲ့ဆက်ဆံရေးကိုပြန်လည်ထူထောင်ဖို့အစဉ်အသင့်ဖြစ်နေပါပြီလို့ပူတင်ကဆိုပါတယ်။ရုရှားဟာလက်ရှိအချိန်ကပေးရထားတဲ့အခွင့်အလမ်းတွေကိုအသုံးချပြီးပိုအားကောင်းလာမှာလို့ပူတင်ကပြောသွားပါတယ်။ဒါပေမဲ့ပူတင်ဟာလက်ရှိယူကရိန်းမှာဆင်နွှဲနေတဲ့ကျူးကျော်စစ်ကြောင်းပူတင်ရဲ့ဆင့်အားညှော်နေသွားပြီဆိုပြီးတော့နောက်နိုင်ငံတွေ EU နဲ့ America တို့ကရှုမြင်နေကြတာဖြစ်ပါတယ်။နောက်ပြီးတော့ Russia နဲ့ Ukraine ကြားဘယ်တော့မှတန်တမန်ဆက်သွယ်ရေးဆက်ဆံရေးပြန်လည်ထူထောင်မှုမဖြစ်နိုင်ဘူးလို့ Zelensky ကပြောထားတာဖြစ်ပါတယ်။ Zelensky ကအဲ့ဒီလိုပြောထားပေမဲ့ Putin ကတန်တမန်ဆက်ဆံရေးပြန်လည်ထူထောင်မယ်လို့ပြောတာကြောင့် Putin ရဲ့သဘောဟာဘလို့တက်ရောက်နေတာလဲ။ဒီကိစ္စနဲ့ပတ်သက်ပြီး Zelensky ကတော့ဘာမှပြောကြားခြင်းမရှိပါဘူး။လက်ရှိမှာတော့ Ukraine ကိုNATO, EU နဲ့အနောက်နိုင်ငံအများစုကစစ်လက်နက်တွေအများအများထောက်ပံ့ပေးနေပြီ။ဒီလိုထောက်ပံ့တာနဲ့ပတ်သက်ပြီးတော့ပူတင်ကဆက်မလုပ်ဖို့တတိပေးထားတာဖြစ်ပါတယ်။